ပါလီဇဝါဒီကနေ့အော်တိုဝါလာ၁၆ရက်နေ့နမိတ်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြတ်ခန့်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကရှင်မှာကြဆုံသွားတဲ့ AA တပ်သားတယောက်ရဲ့မိဘရိစီကို EAC ဦးစီးချုပ်ကအကြောင်းကြားစာပေးပို့တဲ့သတင်း။ရခိုင်ကဆင်းရဲနှွယ်ပါတဲ့အင်ထောင်ရှင်အမျိုးသမီးတွေကိုရခိုင်အမျိုးသမီးများအဖွဲ့ချုပ်ကတရေသားဆေးတွေအခမဲ့ထိုးပေးနေတဲ့သတင်းနဲ့ရခိုင်မှာကမ္ဘောဇာဗန်ဝန်ထမ်းတွေလိုဟန်ဆောင်ပြီးတော့ KP ကနေတဆင့်ငွေလိမ်ထုတ်ယူနေတာတွေရှိနေတယ်ဆိုတဲ့သတင်းတွေပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကရှင်ပြည်နယ်လိုင်စာမြို့မှာကြာဆုံးသွားတဲ့ရခိုင်တပ်တော် AA တပ်သားတယောက်ရဲ့မိဘရိစီကိုရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULA AAC ဦးစီးချုပ်ကအကြောင်းကြားစာပေးပို့လိုက်တယ်လို့သိရပါတယ်။လိုင်စာမြို့မှာကြာဆုံးသွားတဲ့ AA တပ်ဖွဲ့ဝင်ဟာရခိုင်ပြည်နယ်မေပြားမြို့နယ်ငန်တက်အုပ်စုငန်တက်ကြီးရွာကဦးဦးသိန်းနဲ့ဒေါ်အေးတင်တို့ရဲ့သားအသက်28နှစ်အရွယ်မောင်ဘူဆန်းဖြစ်တယ်လို့သိရပါတယ်။တပ်သားမောင်ဘူဆန်းဟာပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ည7နာရီခွဲလောက်ကကရှင်ပြည်နယ်လှိုင်စာမြို့ရဲ့ AA တပ်စခန်းတစ်ခုအထည်ကိုစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲရာမှာကြာဆုံးခဲ့ရတာဖြစ်တယ်လို့သိရပါတယ်။အခုလိုကြာဆုံးသွားတဲ့အပေါ်အနေကြောင့် ULAAC ဦးစီးချုပ်ကအော်တိုဝါလာ၁၂ရက်နေ့မှာအကြောင်းကြားစာပို့လာတာဖြစ်တယ်လို့အမည်မဖော်လို့တဲ့ကြေးဝါသားတယောက်ကနမိစရာကိုပြောပါရီတက်တောင်းမဘိုဆန်းဟာ2019ခုနှစ်ကတည်းက AAC မှာဝင်ရောက်တာဝန်ထမ်းဆောင်နေသူဖြစ်ပြီးကြာဆုံးခဲ့ရတဲ့ဖြစ်စဉ်အတွင်းနောက်ထပ် AA တပ်ဖွဲ့ဝင်၁၀ယောက်လည်းထိခိုက်ဒဏ်ရာရရှိသွားတယ်လို့ ULAAA ပြောခွင့်ရသူဦးခိုင်သူခါကပြောဆိုထားပါရီရှင်ရခိုင်ကမြို့နယ်လေးခုမှာဆင်းရဲကြက်တဲ့အိမ်ထောင်ရှင်အမျိုးသမီးတွေကိုရခိုင်အမျိုးသမီးများအဖွဲ့ချုပ်ကတရီတာဆေးတွေအခမဲ့ထိုးပေးနေတယ်လို့သိရပါတယ်။စစ်တွေကြောက်တော်မြေပုံနဲ့ကြောက်ဖြူစားတဲ့မြို့နယ်လေးခုကဆင်းရဲနှုံးပါပြီးတော့တရီတာဆေးထိုးဖို့အခက်အခဲရှိနေတယ်။အိမ်ထောင်ရှင်အမျိုးသမီးတွေအဆင်ပြေစေဖို့စည်ရင်းကောက်ယူပြီးတော့အခမဲ့ထိုးပေးနေတာဖြစ်တယ်လို့ရခိုင်အမျိုးသမီးများအဖွဲ့ချုပ်ကတမပတိဒေါ်စောပုစင်ကနရင်းစရာကိုပြောပါရယ်။ဒီပိုလို့ခေါ်တဲ့3လခန့်တရီတာဆေးကိုထိုးပေးနေတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီမျိုးနယ်လေးခုမှာတမျိုးနယ်စီကဝဲလံခေါင်ပြပြီးကြက်တဲတဲ့ကြီးရွာ73ရွာမှာအခုတစ်ပတ်လုံးလိုက်လံထိုးပေးဖို့စီစဉ်နေတာဖြစ်ပြီးလိုအပ်ရင်စစ်ဘေးရှောင်စခန်းတွေအထိလိုက်လံထိုးနှံပေးမယ်လို့လည်းဒေါ်စောပုစင်ကဆက်ပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းစစ်တွေမျိုးမင်းကန်အကွက်စက်တေကစီရင်နှုံးပါတဲ့အိမ်ထောင်ရှင်အမျိုးသမီးတွေကိုအဲ့ဒီအဖွဲ့ကတရီတာဆေးတွေထိုးပေးခဲ့ပြီးတက်ကြီးရွေအိုတွေနဲ့စီလာထိုးတဲ့အိမ်ထောင်ရှင်မှတယောက်စီကိုတာပေါ်လင်စာတစ်ချက်စီလဲပေးဝေခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။အခုလိုလူမုံအဖွဲ့အစည်းတွေကအမည်ပြမှာကျန်းမာရေးလုပ်ငန်းတွေကိုဆောင်ရွက်တဲ့အခါမှာပြည်နေကျန်းမာရေးဦးစီးဌာနစီကိုစတင်ယုံတာမကပြည်နေအစိုးရစီကိုလည်းတင်ပြဖို့လိုပြီးတော့မြို့နယ်ကျန်းမာရေးဌာနရဲ့ထောက်ခံချက်ရဖို့ကိုလည်းလိုအပ်တယ်လို့ရခိုင်ပြည်နေပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ဒုတိယညွှန်ကြားရေးမှူးဒေါက်တာဇော်ဇော်အောင်ကအကြံပြုပြောဆိုထားပါတယ်ရှင်။ရခိုင်ပြည်နယ်မှာကမ္ဘောဇာဗန်ရဲ့ဝန်ထမ်းတွေလိုဟန်ဆောင်ပြီးတော့ KP ကနေငွေတွေလိမ့်လိထုတ်ယူတာတွေရှိနေတယ်လို့လိမ့်လိခံလိုက်ရတဲ့ကာယကံရှင်တွေကပြောဆိုကြပါရီကမ္ဘောဇာဗန်ရဲ့ငွေကြေး application တစ်ခုဖြစ်တဲ့ KPZ Pay KP 3ဆွဲသူတွေကိုမတမာသူတွေကလူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ Facebook Messenger ကနေတဆင့် account တွေနဲ့လာရောက်ဆက်သွယ်ပြီးတော့ SMS code တွေပေးပို့ပြီးလိမ့်လိထုတ်ယူနေတာဖြစ်တယ်လို့ဆိုပါရီအော်တိုဝါလာ၁၄ရက်နေ့ကစစ်တွေမျိုးနေကကျမ်းမာရေးဝန်ထမ်းတယောက်ကိုအခုလိုကမ္ဘောဇာဗန်ကလိုအယောင်ဆောင်ပြီးတော့ OTP ကုတ်တွေလင်းလေတောင်းယူခဲ့လို့ KP ကနေငွေကျပ်3000ကျော်လောက်လင်းလေထုတ်ယူခံလိုက်ရတယ်လို့လည်းသူနဲ့နှီးဆက်သူတွေစီကနေသိရပါတယ်။လင်းလေသူတွေဟာပမာပြေဖက်ကဖြစ်ကြပြီးတော့ကမ္ဘောဇာဗန်ကတာဝန်ရှိသူတွေလိုအယောင်ဆောင်ပြီးတော့ Facebook Messenger ကရောပတ်စံရှိသူတွေရဲ့ဖုန်းတွေကိုလိုက်လံစုံစမ်းပြီးတော့ဖုန်းကနေတဆင်ရော KP account တွေကိုအစင်မြင့် update တင်ပေးမယ်ဆိုပြီးတော့လိမ့်လေနေတာဖြစ်တယ်လို့စစ်တွေမှာပြီးခဲ့တဲ့ဇူလိုင်လကကြက်သိန်း60အထိလိမ့်လေခံလိုက်ရသူတဦးရဲ့အသိမိတ်ဆွေဖြစ်တဲ့ဦးမျိုးမင်းထွန်းကြီးကနရင်းစရာကိုပြောပါရီစစ်တွေမျိုးအပါအဝင်ရခိုင်ကမျိုးနေတချို့မှာလိမ့်လေခံရသူအများအပြားရှိနေပြီးအချက်တရာကြောင့် social media အပေါ်ကိုမတင်မင်းနဲ့ကိုယ်တိုင်ဖြစ်ရှင်းကြသူတွေလည်းရှိတယ်လို့သိရပါတယ်ဒီပီဇာပေးအသုံးပြုသူတွေအနေနဲ့မိမိတို့စီကနေ SMS code တွေနဲ့ PIN code တွေကိုဖုန်းနဲ့ online ကနေတဆင့်တစုံတစ်ယောက်ကမေးမြန်းတောင်းခံတာမျိုးတွေရှိလာလို့ရှိရင်မပေးကြဖို့နဲ့ဘသူနဲ့မှမျှဝေမတုံ့ဆွဲကြဖို့ကိုကမ္ဘောဇာဗန်ကထုတ်ပြန်ထားပါတယ်။ဒီကနေ့အတွက်ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။
A khu chen ha, se gao si gao uksao jin paare, da na ngay loong abhi ekhe ye si ye topo tu sa shio NCA lemme ye thure, shin ni miyao ni pali akha anago da yao piro, angbo khean lo ya me ashe maho pulo, am yu da nyinyo ye aso ya NUG ye, ya yi damada duwa le shi la ga piyo so lai paare. Aoto wala sa le ye ni mhne pa nga, di du re go la sin piyo jare me goma akhu lo piyo jare lai da piyo paare. နိုင်ငံတကာအသံအဝိုင်းနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့လေစစ်ကောင်းဆောင်ကကျင်းပပြုလုပ်မဲ့ SCA ရှင်းလင်းပြအခမ်းအနားကိုတက်ရောက်ရှိမြင်ရမယ်အရှိန်မဟုတ်ပါဘူး။ဒီအချိန်ဟာ SCA နဲ့ပတ်သက်ပြီးတော့အဖွဲ့ခန့်အခမ်းအနားကျင်းပပြုလုပ်ရမယ်အရှိန်မဟုတ်ဘဲနဲ့ဖြစ်ပျက်တာတွေကိုပြန်လည်တုံ့တက်ရမယ်အရှိန်ဖြစ်တယ်လို့သူကဆိုပါရယ်။၎င်းစီဟာ SCA စာချုပ်မှာပြည့်ပြည့်သွားခဲ့ပြီဖြစ်တယ်လို့လဲသူကဆိုပါရယ်။စစ်ကောင်စီဟာ SCA နှစ်ပတ်လည်နေ့ကျင်းပခွင့်မရှိတယ်လို့စစ်မှန်တဲ့ညင်ညာရေးကိုရနိုင်မှာမဟုတ်ဘူးလို့လဲသမ္မတဒူဝါလရှိလာကထည့်သွင်းပြောဆိုထားပါရယ်ရှင်။ဒီကနေ့အတွက်ထိတ်တန့်ရောက်နိုင်ငံတကာသတင်းတစ်ပုဒ်ကိုဆက်လက်တင်ပြပေးတော့မှာပါ။အစ်စရေးခြေလျင်တပ်တွေဟာဟာမတ်စ်တို့ကအစ်စရေးကိုတိုက်ခိုက်ခဲ
င်ကအစပဲရှိသေးတယ်လို့ပြောကြခဲ့တာပါပြီးခဲ့တဲ့အပတ်က X-ray နိုင်ငံအတွင်းဝင်ရောက်ပြီးတော့ X-ray စစ်သားနဲ့အရဲသား1300ကိုတပ်ဖြတ်ခဲ့တဲ့ဟာမက်စစ်သွေးကြတွေကိုအပိတိုင်ရှင်းမုံသွားဖို့ X-ray တပ်တွေကတန်လိုက်တန်ရှာထားတာပါအဲ့ဒီအချိန်ကစပြီးတော့ပါလက်စတိုင်းလူဦးရေ 2.3 သန်းနေထိုင်တဲ့ဂါဇာကမ်းမြောင်ဒေသတစ်ခုလုံးကို X-ray တို့ပိတ်ဆို့ထားလိုက်ပြီးစစ်တိုက်ဘုံကျဲတိုက်ခိုက်တာတွေပြုလုပ်ခဲ့လို့ဂါဇာဖက်ကျမ်းမှာတေဆုံးသူ1900ရှိသွားပြီလို့ဂါဇာအာဏာပိုင်တွေကဆိုပါတယ်။အစ္စရေးကဂါဇာမြောက်ပိုင်းမှာနေထိုင်တဲ့ပါလက်စတိုင်းတပ်သန်းကျော်ကိုထိုးစစ်မစတင်ခင်တောင်ပိုင်းကိုအချိန်မီပြောင်းကျဖို့အမိပေးထားပါတယ်။ဟာမက်စ်တို့ကတော့နောက်ဆုံးသွေးတစ်စက်ကျန်တဲ့အထိတိုက်ပွဲဝင်သွားမယ်လို့ပြောကြခဲ့ပြီးဒေသခံတွေမထွက်ခွာဖို့ကိုပြောကြားထားပါတယ်။အစ္စရေးစစ်တပ်ကတောင်ပိုင်းကိုပြောင်းရွှေ့နေတဲ့ပါလက်စတိုင်းမော်တော်ယာဉ်တစ်စီးကိုပစ်ခတ်ခဲ့လို့လူပေါင်း80တိဆုံးပြီးတော့200ကျော်တရားရရှိခဲ့တယ်လို့လဲဆိုပါရရှင်။မရီစီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နေ့စဉ်သတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nerisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နမိစရာရုပ်တန့်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေရှင်